Senor Teja Idung is an overseer, Toga Pudiha, let us say, Savido Tigera. ဟိုဒီမြန်မာနိုင်ငံမှာဖြစ်နေတဲ့ဒီအတန်းငယ်ကိုယ်ဝန်ဆောင်တာမျိုးတာစီပေးခြင်းနဲ့တော့ကျွန်တော်ဒီတင်တဲ့ဟိုတက်ဖြစ်တာဖြစ်ပါတယ်ကျွန်တော်ဒီတင်တဲ့တက်ချင်အဖြစ်ကျွန်တော်ဒီမျိုးဆက်ပေါ်ကျမ်းမာရေးနဲ့ပတ်သက်တာတွေကျွန်တော်အကုန်လုံးအသုံးပြုနေတယ်တာသက်ချာနေတဲ့အားလုံးကိုကျွန်တော်တည်လိုက်ပါတယ်ဗျဒီကျွန်တော်တငယ်ချင်းတွေနဲ့တော့တိုင်ပင်နေတဲ့ကျွန်တော်အကူမှ